မင်္ဂလာပါခင်ဗျာဒီနေ့မှာတော့ကျွန်တော်ကဒီကက်ကက်မှာမြန်မာစာမှန်အောင်ဘယ်လိုလုပ်ရမလဲဆိုတာမျှဝေသွားမှာဖြစ်ပါတယ်အခုဆိုရင်တော့မိတ်ဆွေတို့မြင်တွေ့တဲ့အတိုင်းပဲဒီမဲ့မြန်မာစာလုံးဝမှန်ပါဘူးအခုနောက်တစ်ခုကျွန်တော်ထပ်ပြီးတော့ပြပြပါမယ်ဒီမှာတော့ကျွန်တော်ဒီမြန်မာစာမှန်အောင်လုပ်ထားပါတယ်နော်အခုလိုမျိုးမြန်မာစာမှန်အောင်ဘယ်လိုလုပ်ရမလဲဆိုတာဒီဗီဒီယိုလေးကိုအဆုံးထိလိုက်ပါကြည့်ရှုပေးပါခင်ဗျာโอเคကျွန်တော်အရင်ဆုံး Play Store ကိုသွားပါPlay Store ကိုသွားပြီးတော့ဒီမှာ Z file လို့ရိုက်ရှာပြီးတော့ကျွန်တော်ဒီကောင်လေးကို down ထားပါနော်ဒီကောင်လေးကို down ထားပါပြီးတော့နောက်တစ်ခု down ရမှာကကျွန်တော်ဒီ Frozen keyboard ပဲဖြစ်ဖြစ် Backend keyboard ပဲဖြစ်ဖြစ်တစ်ခု down ထားပါနော်ကျွန်တော်ကအခုဒီ Backend keyboard နဲ့ပြပေးပါမယ်ဟို Backend keyboard ကို down လိုက်နော် Backend keyboard ကို down ပြီးသွားပြီဆိုရင်ကျွန်တော် Backend keyboard တွေဝင်လိုက်Backend keyboard တွေဝင်ပြီးသွားပြီဆိုရင်ကျွန်တော်ဒီမှာ language ရှိရ language ကိုတစ်ချက်နဲ့နှိပ်ပြီးတော့ဆိုရင်မိတ်ဆွေတို့ဒီမှာပုံမှာတော့အစတော့ဒီလိုမျိုးပုံနေလိမ့်မယ်နော်ဒီကောင်လေးကိုပိတ်လိုက်ပြီးတော့ဆိုရင်ဒီမှာလဲ Unicode ဒီကောင်လေးကိုဖွင့်တာပြီးရင်ဒီကောင်လေးကမိတ်ဆွေတို့ဒီမှာအစဒီလိုမျိုးလေးပုံနေရဆိုရင် Unicode အခုကျွန်တော်ပြထားတဲ့အတိုင်းလေးပဲဒါထားလိုက်ပါနော် setting ကိုအဲ့တိုင်းချိန်ပြီးတော့ဆိုရင်ထွက်လိုက်ပါတော့ဒီ Backend keyboard တွေကနေထွက်လိုက်တော့ Backend keyboard တွေကနေထွက်ပြီးတော့ဆိုရင်ကျွန်တော်စောက down ထားတဲ့ဒီမှာ Z file update ကိုဝင်လိုက်နော် Z file update ကိုဝင်လိုက်ပါZ file update ကိုဝင်ပြီးတော့ဆိုရင်ကျွန်တော်အထက်ကိုနည်းနည်းလေးဆွဲတင်လိုက်ပါโอเคဒီမှာမြန်မာလို့တွေ့မယ်နော်โอเค CO တစ်ချက်နှိပ်လိုက်ပြီးတော့ဆိုရင်ဒီထဲမှာကိုအဆင်ပြေမဲ့ file မှာနော်ကိုကြိုက်တဲ့ file ကို down လိုက်ပါနော်ကျွန်တော်အခုဒီမှာဒီကောင် down ထားတာရှိရဲ့ဗျပြည်ထောင်စု file နေနော်ဒီကောင် down ပြီးသားdown ပြီးတော့ဆိုရင်မ down ရသေးတဲ့ကောင်ဆိုရင်ဒီလိုမျိုးလေးပေါ်လိမ့်မယ်download ဆိုပြီးပေါ်လိမ့်မယ်ဆိုရင် download ကိုနှိပ်လိုက်100ပြည့်သွားပြီဆိုရင်ရပြီနော်ပြီးရင်ဘတ်တစ်ချက်ပြန်ထွက်ဒီထဲမှာကိုကြိုက်တဲ့ file တွေကို down ပြီးစမ်းကြည့်ပါနော်ဟိုကျွန်တော်ကဒီမဲ့ပြည်အောင်စု file ကို down ထားရနော်ပြည်အောင်စု file ဒီမဲ့ဒီကောင်လေးကို down ထားတယ်ဟို down ပြီးသားဆိုရင်ကိုကြိုက်တဲ့ file ကို down ပြီးသားဆိုရင်ဒီ software ကနေထွက်လိုက်တော့ထွက်ပြီးသားဆိုရင်ကျွန်တော်ဒီ CapCut ထဲကိုပြန်သွားမယ်နော် CapCut ထဲကိုပြန်သွားမယ်โอเค CapCut ထဲကိုရောက်ပြီဆိုရင်ကျွန်တော် new project ကိုယူလိုက်မယ်နော် new project ကိုယူပြီးတော့ကျွန်တော်ဒီမဲ့ပုံတစ်ပုံအဆင်ပြေတဲ့ပုံကိုယူလိုက်ပြီโอเคယူပြီးသွားပြီဆိုရင်ကျွန်တော်တို့ဒီမှာစပြီးတော့ရေးကြည့်မယ်โอเค add tag ကိုတစ်ချက်နှိပ်ပြီးသွားပြီဆိုရင်အခုဒီမှာနော်ကျွန်တော် Backend keyboard ကိုတွင်းပြီးသွားပြီနော် Backend keyboard ကိုတွင်းပြီးသွားပြီဖြစ်တဲ့အတွက်Backend keyboard ပေါ်လာပြီတကယ်လို့ဒီနေရာမှာတခြား keyboard ဖြစ်နေရဆိုရင်ဒီအပေါ်ဘားကိုဆွဲချလိုက်ပြီးသွားပြီဆိုရင်ဒီမှာchoose improve method ဆွဲကောင်လေးကိုတစ်ချက်နှိပ်လိုက်နော်ပြန်ပြမယ်နော်โอเคတစ်ချက်နှိပ်လိုက်ဒီနေရာမှာကိုကတခြားGboard ပဲဖြစ်ဖြစ်ဒီလိုမျိုးပေါ်နေဆိုရင် Backend keyboard မပေါ်ဆိုရင်ဒီလိုမျိုးပြောင်းလိုက်ရအောင်နော်ပြီးရင် okay ကိုနှိပ်အခုလိုမျိုး Backend keyboard ပြောင်းပါမယ်ပြီးတော့ရင်ကျွန်တော်ဒီမှာနော်မြန်မာစာကိုရိုက်ပြမယ်နော်မြန်မာစာလို့ရေးကြည့်မယ်မြန်မာစာ okay အခုဆိုရင်မြန်မာစာမမှန်ဘူးနော်စာမမှန်သေးဘူးအဲ့ဒီတော့ကျွန်တော်မှန်အောင်ဘယ်လိုလုပ်မလဲဆိုတော့ဒီမှာstyle ဆိုတဲ့ကောင်လေးရှိရဲတစ်ချက်နှိပ်လိုက်ပြီးတော့ဆိုရင်ကျွန်တော်တို့ကဒီ custom font စောလေးကကျွန်တော်တို့download ဆွဲခဲ့တဲ့ font ကိုတွန်းမှာဖြစ်တဲ့အတွက်ကျွန်တော်ဒီမှာfont ထပ်ထည့်မှာဖြစ်တဲ့အပေါင်းတင်ဂီတာလေးရှိရဲဒီကောင်လေးကိုနှိပ်လိုက်နော်အပေါင်းဂီတာလေးကိုတစ်ချက်နှိပ်လိုက်ပြီးတော့ရင်ဒီမှာ upload file ဆိုရဲကောင်လေးရှိရဲဒီ file ကိုတစ်ချက်နှိပ်မယ်နော်ပြီးတော့ရင်ကျွန်တော်တို့ရဲ့ဒီ file manager တွေကိုရောက်ရှိသွားမယ်အခုလိုမျိုးတော့မိတ်ဆွေတို့ကပေါ်မှာမဟုတ်ဘူးနော်စောစောဒါကျွန်တော်ဝင်ထားတာဖြစ်တဲ့အတွက်အခုလိုမျိုးပေါ်နေရပါဒီနေရာမှာတခြား folder ပုံစံနဲ့ပဲပေါ်နေမယ်နော်တခြားအခုလိုမျိုးပုံစံနေနဲ့ပေါ်နေမယ်အဲ့လိုပေါ်နေရင်ဒီအပေါ်လေးကိုနည်းနည်းလေးဆွဲတင်လိုက်ဒီဘက်ပေးလေးက30ကိုနှိပ်ပြီးဆွဲတင်ပြီးရင်အခုလိုမျိုးမြင်ရမယ်နော်ဒီမှာအောက်ဆုံးမှာ Z font 3ဆွဲကောင်လေးရှိရဲတစ်ချက်နှိပ်လိုက်စောလေးကကျွန်တော်တို့ဒီမှာဟို down ခဲ့တဲ့ font တွေကဘယ်ထဲမှာလဲဆိုတော့ဒီမြန်မာဆိုတဲ့ folder ထဲမှာရှိတယ်โอเคတစ်ချက်နှိပ်ပြီးတော့ရင်ကျွန်တော်ဒီထဲမှာကိုစော down ထားတဲ့ font ကိုရွေးကြည့်မယ်နော်โอเคကျွန်တော်ကဒီမှာပြည်ထောင်စု font ကိုကျွန်တော်တစ်ချက်နှိပ်လိုက်မယ်โอเคပြည်ထောင်စု font ကိုနှိပ်လိုက်ပြီဆိုရင်ဒီအောက်မှာ improve font မှာကျွန်တော်ဒီမှာ font တစ်ခုဝင်လာပြီ font တစ်ခုတိုးလာပြီအဲ့အခုလိုမျိုးကျွန်တော်ကမြန်မာစာကိုရိုက်ပြီးဆိုရင်ဒီပြည်ထောင်စု font ကိုရွေးကြည့်လိုက်โอเคဒီမှာမြန်မာစာမှန်သွားပြီနော်မြန်မာစာမှန်သွားပြီပြီးရင်ကျွန်တော်နောက်တဲ့ font တစ်မျိုးထပ်ပြီးတော့စမ်းကြည့်အောင်နော်စမ်းပြီးတော့ထပ်ထည့်ကြည့်မယ်နော်โอเคအပေါင်းလေးကိုနှိပ်စောအတိုင်းပဲ upload file ကိုနှိပ်ပြီးတော့ကျွန်တော်ဒီစောလိုမျိုးကျွန်တော်ဝင်ပြီးသားဆိုတော့တန်းရောက်သွားလိမ့်မယ်โอเคအဲ့ဒီမှာကျွန်တော်တို့နောက်ထပ်တူကြီးရ font ကိုကျွန်တော်စမ်းကြည့်အောင်โอเคတူကြီးရ font တော့အဆင်မပြေဘူးเนาะကိုအဆင်မပြေတဲ့ font တွေဆိုရင်ကျွန်တော်ဒီဖိထားပြီးတော့တခါလေးဖြတ်တာเนาะโอเคကျွန်တော်တူကြီးရ font အဆင်မပြေဘူးโอ
okay သူရိုးရာ font ကိုကျွန်တော်စမ်းကြည့်မယ်နော်ရိုးရာ font တော့ရလိမ့်မယ်ထင်တယ် okay ရိုးရာ font အဆင်ပြေတယ်တွေ့ရနော်ဒါတခြားအဆင်ပြေတဲ့ font တွေအများကြီးရှိပါတယ်ကိုကတစ်ခုချင်းစမ်းပြီးတော့ဒါသုံးကြည့်ပါဟုတ်နော်ဒီမြန်မာစာရိုက်တဲ့နေရာမှာတော့ကျွန်တော်တစ်ခုတတိထားမှာပြောပြမယ်ဒီစာရိုက်တဲ့နေရာမှာကဟိုမှာကျွန်တော်စာဖြတ်လိုက်ပြီနော်ဟိုမှာပုံမှန်တိုင်းကျွန်တော်တို့ဒီမှာဟိုရိုက်လို့မရပါဘူးမြန်မာလို့ရိုက်မယ်ဆိုရင်မအောင်အရင်တော့ရိုက်လို့မရဘူးเนาะမအောင်အရင်ရိုက်ပြမယ်เนาะကျွန်တော်ဒီအောက်ကစာမှာတော့မှန်နေလိမ့်မယ်ဒါပေမဲ့ပေါ်တဲ့စာမှာတော့မှန်မှာမဟုတ်ပါဘူးโอเคမြန်မာစာလို့ကျွန်တော်ရေးလိုက်ပြီเนาะဒီအောက်ကဒီလက်ကွက်ထဲမှာတော့ကျွန်တော်မြန်မာစာဆိုပြီးမှန်တယ်အပေါ်ကစာကကျွန်တော်မမှန်ဘူးเนาะโอเคအဲ့တော့ကျွန်တော်စောစော font တစ်ချက်ပြောင်းကြည့်မယ်เนาะတွေ့လားအောက်ကဟိုမှာသာမှန်နေတာအောက်ကဒီဘောက်ထဲမှာသာမှန်တယ်အပေါ်မှာကျမှန်မှန်တော့โอเคအဲ့တော့ကျွန်တော်တို့ကဒီစာရိုက်ပြီဆိုရင်တတိထားမှာတခုကရက်ရစ်တွေပါတဲ့အခရာကြီးဆိုရင်ကျွန်တော်ရက်ရစ်ကိုအရင်ရိုက်ပေးပါโอเคเนาะကျွန်တော်မြန်မာကိုကျွန်တော်ပြန်ရိုက်ပြမယ်ဒီမဲ့ရက်ရစ်ကိုအရင်ရိုက်တယ်ပြီးမှမကိုရိုက်ပြီးတော့ရင်နော်ပုံမှန်တိုင်းပဲသွားမယ်နော်โอเคပြီးတော့ရင်ပတ်တစ်ချက်ထွက်ပြီးတိုင်းကျွန်တော် font လေးကိုနှိပ်ပေးလိုက်မြန်မာမှန်သွားပြီနော်ကဲအခုဆိုရင်တော့အားလုံးပဲနားလည်သဘောပေါက်လိမ့်မယ်လို့မျှော်လင့်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ